္ဂလာပါခင်ဗျာကျွန်တော် YouTube channel မှာကြိုဆိုလိုက်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးစရာဖြစ်မျှဝေပေးချင်တာကတော့ engine compression ကြာခြင်းပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးစရာဖြစ်မျှဝေပေးချင်တာပဲဖြစ်ပါတယ် engine compression ကြာတယ်ဆိုတာကဘာလဲ engine compression ကြာတယ်ဆိုတာကတော့ engine ရဲ့မီးလောင်ခန်းလို့ခေါ်တဲ့ combustion chamber ရဲ့ဖိအားကျဆင်းတာပဲဖြစ်ပါတယ် engine ရဲ့မီးလောင်ခန်းကသတ်မှတ်ထားတဲ့ဖိအားရှိနေဖို့လိုအပ်ပါတယ်engine မီးလောင်ခန်းမှာအဖွင့်ပိတ်တွေပြုလုပ်ပေးနေတဲ့ဘားတွေရှိပါတယ်ပင်စတင်တွေရှိပါတယ်ဆလင်ဒါတွေရှိပါတယ်ဆလင်ဒါဟက်တွေဆလင်ဒါဘရော့တွေရှိမှာပဲဖြစ်ပါတယ်အဲ့ဒီထဲကပြစ်ချက်တစ်ခုခုရှိနေတဲ့အခါမှာ engine မီးလောင်ခန်းရဲ့ဖိအားကလည်းကျဆင်းသွားမှာပဲဖြစ်ပါတယ်ဒီဗီဒီယိုဖိုင်လေးမှာကတော့ engine compression ကြာခြင်းနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူရာပြည့်မျှဝေပေးချင်တာပဲဖြစ်ပါတယ်ဒါကတော့ engine မီးလောင်ခန်းပဲဖြစ်ပါတယ် combustion chamber ပဲဖြစ်ပါတယ်ဒီနေရာကတော့ piston ပဲဖြစ်ပါတယ်ဒါကတော့ piston ring တွေပဲဖြစ်ပါတယ်ဒီနေရာကတော့ဆလင်ဒါပဲဖြစ်ပါတယ်ဆလင်ဒါနံရံတွေပဲဖြစ်ပါတယ်ဒီအပေါ်ကတော့ဆလင်ဒါဟက်ပဲဖြစ်ပါတယ်ဒီနေရာကတော့ဘားတွေပဲဖြစ်ပါတယ်ဒါကတော့ Dassi engine ဖြစ်တဲ့အတွက် spark plug ကိုတွေးရှိနေရမှာပဲဖြစ်ပါတယ်ကားရဲ့ engine တွေမှာအသုံးပြုနေတာကတော့များသောအားဖြင့် four stroke engine တွေကိုအသုံးပြုတာပဲဖြစ်ပါတယ် four stroke engine တွေကိုအသုံးပြုပြီးတော့လုပ်ငန်းစဉ်၄ခုဖြစ်တဲ့ intake compression power exhaust ဒီလုပ်ငန်းစဉ်၄ခုကိုအလှည့်ကျပြုလုပ်ပေးနေတာပဲဖြစ်ပါတယ်ဥပမာအားဖြင့် intake stroke မှာဆိုရင် inlet bar ပွင့်မယ် exhaust stroke မှာဆိုရင် exhaust bar ပွင့်မှာပဲဖြစ်ပါတယ် compression stroke နဲ့ power stroke မှာဆိုရင်တော့ဘားတွေကပိတ်နေမှာပဲဖြစ်ပါတယ်ဒါကတော့အကြမ်းမြင်ရှင်းပြတာပဲဖြစ်ပါတယ်intake stroke မှာ inlet bar ပွင့်ပြီးတော့လောင်စာရောတော့ဒါမှမဟုတ်ရင်လေတွေကိုစုပ်ယူမယ် compression stroke ကဖိကျစ်လိုက်မယ် convention stroke လို့ခေါ်တဲ့ power stroke ကလောင်ကျွမ်းပေါက်ကွဲပြီးတော့ power ထွက်စေမယ်လောင်ကျွမ်းပေါက်ကွဲပြီးရတဲ့ဓာတ်ငွေတွေကို exhaust stroke မှာ exhaust bar ကပွင့်ပြီးတော့အပြင်ကိုထွက်မှာပဲဖြစ်ပါတယ်အဲ့လိုပုံစံမျိုးလုပ်ဖို့အတွက်က engine combustion chamber လို့ခေါ်တဲ့မီးလောင်ခန်းကလုံနေဖို့လိုအပ်ပါတယ်သတ်မှတ်ထားတဲ့အချိန်မှာလုံနေရမယ်ဘာပွင့်တဲ့အချိန်မှာပွင့်ရမယ်ပိတ်တဲ့အချိန်မှာလည်းလုံနေရမှာပဲဖြစ်ပါတယ်တကယ်လို့ engine မီးလောင်ခန်းရဲ့ဖိအားကကျနေတာ engine မီးလောင်ခန်းမှာပြစ်ချက်ရှိနေတဲ့အခါမှာသူ့ရဲ့ compression ကလည်းကျနေမှာပဲဖြစ်ပါတယ်ဖိအားကလည်းကျနေမှာပဲဖြစ်ပါတယ်ဒါဆိုရင်တော့ engine မီးလောင်ခန်းမှာပြစ်ချက်တစ်ခုခုရှိနေတာပဲဖြစ်ပါတယ်ဒါကတော့ combustion chamber လို့ခေါ်တဲ့မီးလောင်ခန်းပဲဖြစ်ပါတယ်ဒါကတော့ piston မှာကဲလို့ compression stroke မှာဆိုရင် piston က BDC ကနေပြီးတော့ TDC ကိုတက်လာမယ်အဲ့ဒီခါမှာဘားတစ်ခုကလည်းပိတ်နေမှာပဲဖြစ်ပါတယ်ဒါကတော့ Dassi engine ပဲဖြစ်ပါတယ် piston က TDC ကိုရောက်ခံနေမှာ spark plug ကမီးပေးတယ်မီးပေးလိုက်တဲ့အခါမှာ combustion chamber ထဲမှာရှိနေတဲ့လောင်စာရောနှောတွေကိုမီးလောင်ပေါက်ကွဲပြီးတော့ piston ကိုတွန်းချတာပဲဖြစ်ပါတယ် TDC ကနေပြီးတော့ BDC ကိုတွန်းချတာပဲဖြစ်ပါတယ်အဲ့ဒီအချိန်မှာတကယ်လို့ဘားကမလုံဘူးဆိုရင်တော့လောင်ကျွမ်းပေါက်ကွဲမှုအားကကောင်းမှာမဟုတ်ပါဘူးဒါကြောင့်မို့ engine မီးလောင်ခန်းကလည်းလုံနေဖို့လိုအပ်တာပဲဖြစ်ပါတယ်ဒါကတော့ engine ရဲ့အတွင်းထဲမှာရှိနေတဲ့အစိတ်ပိုင်းတွေပဲဖြစ်ပါတယ်ဒါကတော့ crankshaft ပဲဖြစ်ပါတယ်ဒါကတော့ piston မှာဒါကတော့ connecting rod ပဲဖြစ်ပါတယ်ဒါကတော့ camshaft တွေပဲဖြစ်ပါတယ် piston တွေက TDC ကနေ BDC ကနေပြီးတော့ TDC ကိုရွေ့တဲ့အခါမှာ connecting rod ကနေပြီးတော့ crankshaft ကိုလေပတ်စေတယ်crankshaft လေပတ်တဲ့အခါမှာ timing chain သို့မဟုတ် timing belt timing gear တွေနဲ့ camshaft ကိုလေပတ်စေတာပဲဖြစ်ပါတယ်လေပတ်တဲ့အခါမှာလည်း timing guide လေပတ်တာပဲဖြစ်ပါတယ် timing guide နေဖို့လိုအပ်တာပဲဖြစ်ပါတယ် camshaft ကလည်းလဲတယ် camshaft လဲတဲ့အတွက်ဘားတွေကိုလည်း timing guide ဖွင့်ပိတ်ပြုလုပ်ပေးနေတာပဲဖြစ်ပါတယ်ဒါကတော့ engine compression ကြာခြင်းရဲ့ပြစ်ချက်တွေပဲဖြစ်ပါတယ်ဒါကတော့အများဆုံးဖြစ်နိုင်တဲ့ပြစ်ချက်တွေပဲဖြစ်ပါတယ် piston ring တွေမှာပြစ်ချက်ရှိနေတာpiston တွေမှာပြစ်ချက်ရှိနေတာဘားတွေမှာပြစ်ချက်ရှိနေတာ head gasket တွေမှာပြစ်ချက်ရှိနေတာတိုင်မင်တွေမှာပြစ်ချက်ရှိနေတာဒီပြစ်ချက်၅ခုကတော့ engine compression ကြာခြင်းရဲ့အဓိကပြစ်ချက်တွေပဲဖြစ်ပါတယ်ဒါဆိုရင်တစ်ခုချင်းစီကိုအသေးစိတ်လေ့လာကြည့်ကြရအောင်နံပါတ်1ကတော့ piston ring တွေရဲ့ပြစ်ချက်ပဲဖြစ်ပါတယ်piston ring တွေမှာပြစ်ချက်ရှိနေတာ engine wire ငတ်သွားတဲ့အခါမှာ piston ring တွေကတ်သွားတာpiston ring တွေမှာပြစ်ချက်ရှိနေတဲ့အခါမှာမီးလောင်ခန်းရဲ့ဖိအားကလည်းကျသွားမှာပဲဖြစ်ပါတယ်ဒါအပြင် rain gap တွေရဲ့တက်ဆင်ထားတဲ့နေရာကလည်းလိုအပ်တာပဲဖြစ်ပါတယ်သတ်မှတ်ထားတဲ့နေရာတွေမှာတက်ဆင်ပေးရမှာပဲဖြစ်ပါတယ် rain gap တွေကိုအထားမှားတယ်ဆိုလို့ရှိရင်လည်း rain gap တွေကြောင့်လည်း compression ကျစေနိုင်တာပဲဖြစ်ပါတယ်ဒါကတော့ rain ကပဲ့ထွက်သွားတဲ့အနေအထားပဲဖြစ်ပါတယ်ဒီအနေအထားဆိုရင်တော့ compression ကကျသွားမှာပဲဖြစ်ပါတယ်ဒါကတော့ rain gap တွေရဲ့တက်ဆင်တဲ့နေရာပဲဖြစ်ပါတယ်ဥမာတွေနဲ့ဒီနေရာကတော့ side thread line ဒါကတော့ principal line လို့ဆိုကြပါစို့ဒါဆိုရင် side thread line နဲ့ principal line ရဲ့ကြားထဲမှာဆိုရင်တော့45လောက်ထားမယ်ဒါကတော့90လောက်ရှိမယ်တကယ်လို့ဒီနေရာမှာတက်ဆင်ပေးရမှာပဲဖြစ်ပါတယ်45လောက်မှာတက်ဆင်ပေးရမှာပဲဖြစ်ပါတယ်
တကယ်လို့ပင်စင် ring က၄ခုရှိတယ်ဆိုရင် ring gap တွေကဒီလိုပုံစံမျိုး၄နေရာတက်လို့ရမှာပဲဖြစ်ပါတယ် ring gap တွေကိုအထားမှားတဲ့အခါမှာလည်း compression ကျစေနိုင်တယ်လို့ ring gap တွေမကောင်းတဲ့အခါမှာလည်း compression ကျစေနိုင်တာပဲဖြစ်ပါတယ်နံပါတ်2ပြစ်ချက်ကတော့ piston ရဲ့ပြစ်ချက်ပဲဖြစ်ပါတယ်အင်ဂျင်ရဲ့မီးလောင်ကန်ထဲမှာ TDC ကနေ BDC ကနေပြီးတော့ TDC ကိုရွေ့ရှားနေတဲ့ပင်စင်တွေကလည်းအရန်ကိုရေးပါတာပဲဖြစ်ပါတယ်တကယ်လို့ပင်စင်တွေကဒီလိုပုံစံမျိုးပဲ့နေတာဒီလိုပုံစံမျိုးအစင်းအရာတွေထင်နေတဲ့အခါမှာလည်း compression ကျသွားမှာပဲဖြစ်ပါတယ်ပင်စင်တွေကလည်းလုံမှာမဟုတ်တော့ပါဘူးဒီအနေထားကတော့ရေဝင်တာကြောင့်သို့မဟုတ်အကြောင်းမျိုးကြောင့်ပင်စင်တွေပေါက်ထွက်နေတဲ့အနေထားပဲဖြစ်ပါတယ်ဒါကတော့အခြေအနေတော်တော်လေးဆိုးတဲ့အနေထားပဲဖြစ်ပါတယ်ပင်စင်ပေါက်သွားတယ်ဆိုရင်တော့အခြေအနေကတော်တော်လေးကိုဆိုတာဖြစ်တဲ့အတွက်ကိုအင်ဂျင်ကကန်ရမယ့်အဆင့်တော့မဟုတ်ပါဘူးလုံးလိုက်လဲရမယ့်အနေထားပဲဖြစ်ပါတယ်ပြန်ကန်လို့တော့ရပါတယ်ဒီလိုပုံစံမျိုးပင်စင်တွေကပေါက်သွားတဲ့အခါမှာလည်း compression ကလုံးဝရှိတော့မှာမဟုတ်ပါဘူး0အနေထားဖြစ်သွားမှာပဲဖြစ်ပါတယ်ဒါကြောင့်မို့ compression ကျတာကလည်း piston ကြောင့်လည်း compression ကျနိုင်တာပဲဖြစ်ပါတယ်ဒီအနေထားဆိုရင်တော့ piston တစ်လုံးကပေါက်ထွက်သွားတယ်ဒီအနေထားမှာဆိုရင်တော့ piston ကမပေါက်သေးဘူးဒါဆိုရင်တော့ဒီဘက်ချမ်းမှာရှိနေတဲ့မီးလောင်ကန်ရဲ့ compression ကိုတိုင်းတာတဲ့အခါမှာ0ဆိုပြီးပြနေမှာပဲဖြစ်ပါတယ်ဒီဘက်ချမ်းကတော့ compression နည်းနည်းတော့ရှိနိုင်ပါတယ်နံပါတ်3ကတော့ဘားတွေရဲ့ပြစ်ချက်ပဲဖြစ်ပါတယ်ဘားတွေမှာပြစ်ချက်ရှိနေတဲ့အခါမှာဒါမှမဟုတ်ရင်ဘားတွေကထောက်နေတာတိုင်ပင်လွဲလို့ပဲဖြစ်ဖြစ်အကြောင်းမျိုးကြောင့်ပဲဖြစ်ဖြစ်ဘားတွေကဟနေတာဘားစီတွေမကောင်းတဲ့အခါမှာဆိုရင်လည်းဘားမလုံတာကြောင့်လည်း compression ကျစေနိုင်တာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးဘားကကွေးနေတာဆိုလို့ရှိရင်လည်းဒီနေရာကဟနေတယ်ဒါဆိုရင်လည်း compression ကျနေမှာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးဘားတွေကအက်နေတယ်ကွဲနေတယ်ဒါဆိုရင်လည်း compression ကလုံမှာမဟုတ်ပါဘူးဒါကတော့ဘားရဲ့ပြစ်ချက်ပဲဖြစ်ပါတယ်ဘားရဲ့ပြစ်ချက်ကြောင့်လည်း engine compression ကျစေနိုင်တာပဲဖြစ်ပါတယ်နံပါတ်4ကတော့ gasket ပြတ်တဲ့ပြစ်ချက်ပဲဖြစ်ပါတယ်gasket ပြတ်စီတာကတော့များသောအားဖြင့် engine overheat ဖြစ်တာကြောင့် gasket ပြတ်တာဖြစ်ပါတယ် engine overheat ဖြစ်တာပဲဖြစ်ဖြစ်အကြောင်းမျိုးကြောင့် gasket ပြတ်တာပဲဖြစ်ဖြစ်engine ရဲ့ compression ကိုကျစေနိုင်တာပဲဖြစ်ပါတယ်ဒီလိုနေထားဆိုရင်လည်းဒီဘက်ကမီးလောင်ကန်နဲ့ဒီဘက်ရဲ့မီးလောင်ကန်ကဒုယုပေါပုံစံမျိုးဖြစ်နေတယ်ဒါဆိုရင်လည်း engine ရဲ့ compression ကိုကျစေနိုင်တာပဲဖြစ်ပါတယ်တကယ်လို့စီလိုင်းနဲ့ရေလိုင်းနဲ့ရောတဲ့အခါမှာလည်း engine wine တွေကိုကူးလန့်နေရောက်နေတာကူးလန့်တွေကို engine wine ရောက်နေတဲ့ပြဿနာတွေကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကတော့ gasket ပြတ်တဲ့ပြစ်ချက်ကြောင့် engine compression ကျတဲ့ပြစ်ချက်ကိုကြုံတွေ့နိုင်တာကိုမိတ်ဆွေတို့ကိုရှင်းပြပေးတာပဲဖြစ်ပါတယ်ဒါအပြင်စလင်နာရဲ့နံညံမှာ engine wine ကောင်းကောင်းမရောက်တာကြောင့်လည်း compression ကျစေနိုင်တာပဲဖြစ်ပါတယ်ဒီနေရာကတော့စလင်နာရဲ့နံရံမှာအစင်းရာတွေထင်နေတာပဲဖြစ်ပါတယ်ဒီလိုပုံစံမျိုးအစင်းရာထင်နေတဲ့အခါမှာလည်း piston နဲ့ piston ring က engine မီးလောင်ကန်ရဲ့ PR ကိုကောင်းကောင်းတောင်းခံနိုင်မှာမဟုတ်ပါဘူးဒီအစင်းရာကြားကနေပြီးတော့ယိုစိတ်နေမှာပဲဖြစ်ပါတယ်ဒါဆိုရင်လည်း compression ကကျသွားနိုင်တာပဲဖြစ်ပါတယ်နောက်ထပ်ပြစ်ချက်တစ်ခုကတော့ timing ပြစ်ချက်ပဲဖြစ်ပါတယ် timing ပြစ်ချက်ဆိုတာကတော့ timing တွေကြော်နေတာဒီမှာဆိုရင်တော့ဂီယာသွားလေးတွေကကျိုးနေတာပဲဖြစ်ပါတယ်ဒါဆိုရင်လည်း timing တွေကကြော်သွားနိုင်တာပဲဖြစ်ပါတယ်timing ကြော်တဲ့အခါမှာလည်းဘားရဲ့ဖွင့်ပိတ် timing တွေကလွဲပြီးတော့ compression ကျစေနိုင်တာပဲဖြစ်ပါတယ် compression ကျတဲ့အပြင်ကို compression လုံးဝမတက်တဲ့အခြေအနေအထိဖြစ်နိုင်ပါတယ်ဒါအပြင် timing ဘက်တွေပြတ်ထွက်သွားတဲ့အခါမှာလည်း compression လုံးဝအောက်သွားတဲ့အခြေအနေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်များသောအားဖြင့် timing ဘက်တွေပြတ်သွားတဲ့အခါမှာဘားတွေကောက်မယ် cam shed တွေကျိုးမယ် containing rod တွေကောက်မယ်ပင်စင်တွေလည်းပေါက်နိုင်တာပဲဖြစ်ပါတယ်ဒါဆိုလို့ရှိရင်လည်း compression ကိုကျစေနိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ timing ဘက်တွေမပြတ်အောင်တေချာလေးဂရုစိုက်ပေးရမှာပဲဖြစ်ပါတယ် engine compression မကျအောင်ကာကွယ်နိုင်တဲ့နည်းလမ်းတွေလည်းရှိပါတယ်ပုံမှန်ကတော့ engine ရဲ့လေစစ်ကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ် engine compression ကျတာနဲ့ engine လေစစ်ကဘယ်လိုပုံစံမျိုးဆက်နေတာလဲ engine ထဲကိုဝင်တဲ့လေတွေကိုစစ်ဆေးပေးနေတာကတော့ engine လေစစ်ပဲဖြစ်ပါတယ်တကယ်လို့ engine ထဲကိုဖုန်နေမှုန်နေပါသွားတဲ့အခါမှာ compression ချိန်မှာထဲမှာဖုန်နေမှုန်နေရောက်တဲ့အခါမှာစလင်ဒါနံရံတွေကိုအစင်းရာတွေထင်စေမှာပဲဖြစ်ပါတယ်ဒါဆိုရင်စလင်ဒါနံရံတွေအစင်းရာဖြစ်တဲ့အတွက်ယိုစိမ့်မှုတွေဖြစ်ပြီးတော့ compression ကျစေနိုင်တာပဲဖြစ်ပါတယ်ဒါအပြင်အမျိုးအစားကောင်းတဲ့ engine wine ကိုလည်းလဲပေးတင်တာပဲဖြစ်ပါတယ်ဒါအပြင် engine wine တွေကိုလည်းပုံမှန်စစ်ဆေးလဲပေးတင်တာပဲဖြစ်ပါတယ် engine wine တွေကိုပုံမှန်စစ်ဆေးမလဲတဲ့အခါမှာလည်း engine wine ကြောင့်စလင်ဒါနံရံတွေအစင်းရာထမယ် piston ring တွေတင်နိုင်တယ် piston တွေပျက်စီးနိုင်တယ်ဘားတွေလည်း overheat ဖြစ်ပြီးတော့ပျက်စီးနိုင်တာပဲဖြစ်ပါတယ် cam shed တွေလည်းကောင်းကောင်းမလဲနိုင်ဘူး crank shed တွေမှာလည်းပြစ်ချက်ရှိနေနိုင်ပါတယ်ဘာကြောင့်လဲဆိုတော့ engine wine က engine ရဲ့ lubrication system မှာအရန်ကိုအရေးပါတဲ့ချောစီဖြစ်တဲ့အတွက် engine wine ပြစ်ချက်ဖြစ်တဲ့အခါမှာ engine compression ကျတဲ့ပြဿနာကိုလည်းကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့မိတ်ဆွေတို့အနေနဲ့ပုံမှန်စစ်ဆေးနိုင်တဲ့လေစစ်တွေ engine wine တွေကိုစစ်ဆေးခြင်းအပြင် engine ရဲ့ compression မကျအောင်ကာကွယ်နိုင်တာပဲဖြစ်ပါတယ်
ခါလေးကြရင်ဖုံတော်ရှိနေတဲ့လမ်းတွေကိုမောင်းမိတဲ့အခါမှာအင်ဂျင်လေစစ်ထဲမှာဖုံနေမှုန်နေကတ်နိုင်တာပဲဖြစ်ပါတယ်ဒါဆိုရင်အင်ဂျင်လေစစ်ကိုဖြုတ်ပြီးတော့လေမှုတ်တာပဲဖြစ်ဖြစ်အသစ်လဲတာပဲဖြစ်ဖြစ်ပြုလုပ်ပေးတင်တာပဲဖြစ်ပါတယ်မိတ်ဆွေတို့ကိုဒီဗီဒီယိုဖိုင်လေးမှာဘူးသရာဖြစ်မျှဝေပေးခဲ့တာကတော့ engine compression ကြာခြင်းပြစ်ချက်တွေနဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ကိုဘူးသရာဖြစ်မျှဝေပေးခဲ့တာပဲဖြစ်ပါတယ်ကျွန်တော်ရဲ့ဗီဒီယိုဖိုင်လေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ခင်ဗျာဒါကတော့စလင်နာတစ်လုံးကို compression တိုင်းတာစစ်ဆေးနေတာပဲဖြစ်ပါတယ်တိုင်းတာစစ်ဆေးလိုက်တဲ့အခါမှာ185လောက်ရှိပါတယ်ဒါဆိုရင်နောက်ထပ်တစ်လုံးကိုတိုင်းကြည့်အောင်ဒါကတော့နောက်ထပ်တစ်လုံးကိုစစ်ဆေးခြင်းပဲဖြစ်ပါတယ်ဒီစလင်နာကလည်းအကြမ်းမြင့်185လောက်ရှိတာပဲဖြစ်ပါတယ်ဒါဆိုရင်တော့စလင်နာနှလုံးကအနည်းဆုံးတူတာပဲဖြစ်ပါတယ်ဒါကတော့နောက်ထပ်တစ်လုံးကိုတိုင်းတာတာပဲဖြစ်ပါတယ်နောက်ထပ်တစ်လုံးကိုတိုင်းတာတဲ့အခါမှာလည်း185လောက်ရှိတာပဲဖြစ်ပါတယ်ဒီအင်ဂျင်ကတော့လေးလုံးလုံးအင်ဂျင်ဖြစ်တဲ့အတွက်ကိုလေးလုံးလုံးတိုင်းကြည့်တဲ့အခါမှာ185ပုံဝန်းကျင်လောက်ရှိပါတယ်ဒါဆိုရင်တော့ compression တွေကလည်းကောင်းတယ်လို့ယူဆပါတယ်တချို့ရဲ့အင်ဂျင်တွေမှာကတော့လေးလုံးလုံးရှိတာမှာသုံးလုံးကတော့ဥမာအနေနဲ့185ရှိတယ်ဒါပေမဲ့တစ်လုံးကတော့140သို့မဟုတ်130လောက်ရှိတယ်ဆိုရင်တော့အဲ့ဒီလုံးက compression အောက်နေပါတယ်ဒါဆိုရင် engine တုံတဲ့ပြဿနာတွေစလုံးမငြိမ်တဲ့ပြဿနာတွေစီစားများတဲ့ပြဿနာတွေစီနက်မွန်တဲ့ပြဿနာတွေအော်တိုဂီယာကားတွေမှာဂီယာဆောင်းတဲ့ပြဿနာတွေ misfire ကုတ်တက်တဲ့ပြဿနာတွေကိုကြုံတွေ့နိုင်တာပဲဖြစ်ပါတယ်ဒါကြောင့်မို့ compression တိုက်တာတဲ့အခါမှာလေးလုံးလုံးဆိုရင်လေးလုံးလုံးကညီနေဖို့လိုအပ်ပါတယ်စာအရဆိုရင်တော့ပင်စင်တစ်လုံးနဲ့တစ်လုံးရဲ့ကွာခြားချက်က10%ပဲဖြစ်ပါတယ်10%ဖြစ်တဲ့အတွက်ကိုဥမာအနေနဲ့200 psi ဆိုရင်တော့20လောက်ထိပဲကွာနိုင်တာပဲဖြစ်ပါတယ်စင်နာတစ်လုံးနဲ့တစ်လုံးက20လောက်ပဲအများဆုံးကွာနိုင်တာပဲဖြစ်ပါတယ်တကယ်လို့100 psi ရှိတဲ့ engine တွေဆိုရင်တော့10လောက်ပဲကွာနိုင်တာပဲဖြစ်ပါတယ်အဲ့ထက်များသွားတယ်ဆိုရင်တော့ compression မှာပြဿနာရှိနေပါပြီစင်နာလေးလုံးက compression မညီဘူးဆိုရင်တော့ပြစ်ချက်ရှိနေပါပြီcompression နှိမ့်နေတဲ့စလင်နာကိုစစ်ဆေးပေးရမှာပဲဖြစ်ပါတယ်ဒါကတော့ compression တိုင်းတာစစ်ဆေးတဲ့ဗီဒီယိုဖိုင်လေးပဲဖြစ်ပါတယ်ဒါဆိုရင် compression တိုင်းတာစစ်ဆေးခြင်းနဲ့ပတ်သက်ပြီးတော့ဘူးသရာအဖြစ်ဗီဒီယိုဖိုင်လေးနဲ့လေ့လာကြည့်ကြရအောင်